တင်းဘက်ကုံ TV Magazine ကို Washington DC Studio ကနေတင်ဆက်ပေးနေတာဖြစ်ပါတယ်။ View American တန်စီစဉ်တွေကိုလူလူမိတ်ဆွေရုပ်သံလိုက်အပြင် online ကဆိုရင်လည်း Facebook လူမှုကွေးရဲနဲ့ YouTube ပေါ်မှာတိုက်ကြည့်ရှုနိုင်ပါလိမ့်ရှင်။အခုဆက်ပြီးတော့လူလူနဲ့ကျမ်းမာရေးစီစဉ်ကိုတင်ဆက်ပေးကြပါမယ်။ဒီတစ်ပတ်မှာတော့ကလေးငယ်တွေအတွက်အစာအာဟာရကဘာကြောင့်အရေးကြီးလဲဆိုတဲ့အကြောင်းကိုလူထုနဲ့ကျန်းမာရေးစီရင်မှာဒေါက်တာတန်းစောကတင်ဆက်ထားပါတယ်ရှင်။ရင်းနှီးကလေးတွေကိုနီးလန်းမှန်မှန်နဲ့အာဟာရပြည့်ဝအောင်ကြေးမွေးပြုစုတာဟာအလုံးမဲ့အရေးကြီးတာပါ။မွေးကစားအရွယ်ကနေစပြီးရင်းနှီးကလေးတွေကိုအာဟာရပြည့်ဝအောင်ကြေးမွေးပြုစုဖို့အခွင့်အရေးသုံးချက်ရှိပြီးဒီသုံးချက်အတွင်းမှာနီးလန်းမှန်မှန်နဲ့အာဟာရပြည့်ဝအောင်ကြေးမွေးပြုစုနိုင်ရမယ်ဆိုရင်အကျိုးကျေးဇူးများစေတယ်လို့အာဟာရဆိုင်ရာအထူးပြုဆရာဝန်တဦးဖြစ်သူဒေါက်တာဒဝင်းမြင့်ကအခုလိုပြောပါရစေ။အဲ့တော့ကလေးငယ်တွေအနေနဲ့ပါပေါ့နော်။အမမတို့တွေကကျတော့အရေးကြီးတာကတော့ thousand day ပေါ့နော်။အဲ့တော့အခုခေတ်မှာဆိုလို့ရှိရင် thousand day ကအရင်ရေးကြီးတယ်။အဲ့ thousand day ကဘယ်ချိန်အစလဲဆိုမတို့က byte ထဲကနေပြီးတော့မှာပေါ့နော်။ရှိရနေပြီးတော့မှာနှစ်နှစ်အထိပေါ့။ဒါပထမ window လို့ခေါ်တယ်ပေါ့။ first window လို့ခေါ်တာ။ဒါမတို့ကကလေးငယ်တွေအားလုံးပထမဆုံးအချိန်ဂယုစိုက်တာပေါ့နော်။အဟာရအပြည့်အဝသာစားခဲ့မယ်ဆိုလို့ရှိရင်ဒီကလေးငယ်တွေကအသက်ကြီးလာတဲ့အခါမှာဆိုရှင်တခြားယောဂတွေအများကြီးမဖြစ်တော့ဘူးလို့ယူဆတာပေါ့နော်။အဲ့တော့ဒီပထမ window ဖြစ်တယ်နှစ်နှစ်အတွင်းပေါ့နော်။ 1000 day မှာကလေးတွေအဟာရမပြည့်ခဲ့ဘူးဆိုရင်ဒုတိယပိုင်းအနေနဲ့3နှစ်ကနေပြီးတော့မှ5နှစ်ပေါ့နော်။အဲ့ဒီမှာမမတို့ကဒုတိယအချိန်အဟာရပြည့်ဝအောင်ကျွေးရပါမယ်။အဲ့ဒါအောင်မှာမမိရဲ့ကလေးတွေဆိုလို့ရှင်ဥပမာဆိုရှင်အပြိုပေါ်ဝင်စားအချိန်ပေါ့နော်။အဲ့တော့6နှစ်ကနေပြီးတော့မှ12နှစ်အတွင်းပေါ့နော်။အဲ့ဒီမှာဆိုလို့ရှင်တတိယအချိန်အနေနဲ့အဟာရတွေပြည့်ဝအောင်ကျွေးရမယ်လို့ဆိုထားတယ်ပေါ့နော်။အဲ့တော့ဒီမှာလည်းကလေးတွေဆိုများသောအဖြစ်ဆိုအခုဆို5နှစ်ရှိသွားပြီပေါ့နော်။အဲ့တော့မမတို့တွေကဒီမှာဆိုရင်ဒုတိယအချိန်အထိမမတို့ကကလေးတွေကိုအဟာရကိုပြည့်ဝအောင်ပေါ့နော်။အဲ့လိုဂယုစိုက်ပြီးတော့မှကျွေးမွေးတယ်။ကျွေးမွေးတယ်ဆိုတာလေမိဘတွေကျွေးမွေးနေတာမမနေပြီးတော့မှ guideline ပေးတယ်လို့ပြောလို့ရတာပေါ့နော်။ရင်းနှီးကလေးတွေကိုအဟာရပြည့်ဝအောင်ကျွေးမွေးပြုစုခြင်းရဲ့ရည်ချက်တွေရဲ့မှာအုံနောက်ဖွံ့ဖြိုးစေဖို့ဆိုတဲ့ရည်ချက်ကလည်းတစ်ခုအပါအဝင်ဖြစ်ပါတယ်။အဟာရပြည့်ဝအောင်ကျွေးမွေးပြုစုခြင်းကြောင့်ရရှိနိုင်တဲ့အကျိုးကျေးဇူးတွေအကြောင်းကိုဒေါက်တာဒေါ်ဝင်းမြင့်ကအခုလိုပြောပါရစေ။နောက်တစ်ခုကကြတော့ကလေးတွေမှာဆိုရင်မတို့ကဒီ brain development ပေါ့နော်။ကလေးတွေအုံနောက်ဖွံ့ဖြိုးဖို့ရန်အတွက်မတို့ကဦးတည်နေတာဖြစ်တယ်ပေါ့။အဲ့တော့သူတို့တွေကဒီအုံနောက်ဖွံ့ဖြိုးဖို့အတွက်ကိုဘာတွေစားတောက်တင်တယ်လဲဆိုတဲ့ဟာတွေမတို့ကအဓိကထားတာပေါ့နော်။အဲ့လိုထားပြီးတော့မှဘယ်စားတွေစားတောက်တင်တယ်လဲ၊ဘာတွေကျွေးတင်တယ်လဲဆိုတော့မတို့ကအဓိကဆွေးနွေးပေးတယ်ပေါ့နော်။အဲ့လိုဆွေးနွေးတဲ့အခါမှာတို့ရဲ့ကလေးတွေကဘာတွေ့လဲဆိုရှင်ငငယ်လေးတွေအသားသိပ်မစားဘူး။ဒါမတို့လူမျိုးတွေရဲ့ပေါ့နော်။အဲ့တော့ဥပမာဆိုရှင်အသားမစားတဲ့ကလေးဆိုရှင်မတို့ကပဲနဲ့အစားထိုးရမယ်ပေါ့။ဒါမျိုးလေးတွေမတို့ကနားလည်အောင်ပြောပြရတယ်။မဟုတ်ဘူးဆိုလို့ရှင်ရင်ကလေးငယ်တွေကအခုဆိုရှင်ဆယ်နားအောင်တဲ့ကလေးတွေကိုကြည့်လိုက်နော်။သေးတယ်နော်အရက်လည်းပူတယ်ပေါ့နော်အဲ့တော့အရက်ပူတဲ့အတွက်ကြောင့်မမရဒီလိုမျိုးတွေတော့မလို့ချင်ဘူးပေါ့ပြောရမယ်ဆိုတော့ကျမတန်ဆွမ်းရမယ်နံပါတ်1နော်နောက်ပြီးတော့ခါကြလို့ရှိရင်အရက်ပူတဲ့ကလေးမျိုးမရမလို့ချင်ဘူးနောက်နံပါတ်3ကကြတော့အုံနောက်ဖွင့်ဖြိုးတဲ့ကလေးပဲလို့ချင်တယ်ပေါ့နော်အဲ့ဒါဒီ3ချက်ကိုမရဥတီပြီးတော့မှဒီအငယ်ပိုင်းလေးတွေကနေစပြီးတော့မရကလေးတွေကိုအဟာရတကယ့်ကိုပြည့်ပြည့်ဝဝကျွေးနိုင်ဖို့အတွက်မရကနေပြီးတော့မှဆွေးနွေးပေးနေတာဖြစ်ပါတယ်နော်ရှိတဲ့ကိုလေးချိန်မပြည့်မီပဲပိန်လီနေတဲ့ရှင်သိငယ်လေးတွေကိုအာဟာရချုပ်တဲ့သူတွေလို့သတ်မှတ်တယ်လို့ရှိတဲ့ကိုလေးချိန်နဲ့ကြော်လွန်ပြီးအဝလွန်နေတဲ့ရှင်သိငယ်လေးတွေကိုလည်းအာဟာရချုပ်တဲ့သူတွေလို့သတ်မှတ်ကြတာပါအဝလွန်တာဟာရှင်သိငယ်လေးတွေမှာအတွေ့များလာနေတဲ့အာဟာရချုပ်တဲ့မှုတစ်ခုဖြစ်တာကြောင့်ဂယုစိုက်ကဝယ်ထားကြဖို့အရေးကြီးတယ်လို့ဒေါက်တာဒဝင်းမြင့်ကအခုလိုတိုက်တွန်းအကြံပေးပါတယ်အဲ့တော့မဝတဲ့သူမှလည်းမရမန်နျူထရီရှင်းလို့ခေါ်တာပဲမန်နျူထရီရှင်းဆိုတဲ့အတိတ်ပဲကပိန်တဲ့သူကြီးပဲပြောတာမဟုတ်ဘူးဝတဲ့သူတွေကိုလည်းပြောတယ်ပေါ့နော်အဲ့တော့ဝတဲ့သူတွေမှလည်းမန်နျူထရီရှင်းမှာဝတာလည်းရှင်းနိုင်တယ်လို့သေးသွားတာလည်းရှင်းနိုင်တယ်အဲ့တော့ဒီကလေးတွေကအချိုရည်တွေပေါ့ခဏနေကပြောတယ်လို့အချိုရည်တွေကိုအများကြီးတောက်လာတဲ့ကလေးတွေမှဆိုရှင်အရန်ဝသွားတာပေါ့နော်နောက်ပြီးတော့မမတို့နိုင်ငံကထမင်းတွေအများကြီးကျွေးထားတာပေါ့နော်အဲ့တော့ထမင်းတွေလည်းအများကြီးစားမယ်အချိုရည်တွေကလည်းအများကြီးတောက်မယ်ဆိုရှင်ဒီကလေးငယ်တွေက16နှစ်တောင်မရောက်သေးဘူးပေါ့အရန်ဝသွားတာတွေဖြစ်တယ် overweight တွေဖြစ်တယ်အဲ့တော့ကလေးတွေလည်းမရကယူဆရမယ်အခုဆိုလို့ရှိရင်14နှစ်လောက်နဲ့စီချိုဖြစ်တဲ့ကလေးတွေအများကြီးပဲဒါတိုက်ဝမ်းမဟုတ်ဘူးပေါ့နော်မွေးရပါရစာအင်ဆူလင်နဲတာမဟုတ်ပဲနဲ့မရစားတောက်နေထိုင်မှုကြောင့်မလို့ကလေးတွေဝလာတာတွေအများကြီးရှိတယ်အဲ့တော့အဲ့ဒီကလေးတွေဆိုရှင်စနစ်တကျဖြစ်ဖို့ဆိုရင်မိဘတွေမှာလည်းတာဝန်ရှိတယ်မမတို့လိုဆရာဝန်တွေမှာလည်းတာဝန်ရှိတယ်ကလေးတွေမှာလည်းတာဝန်ရှိတယ်လို့ကလေးကိုထိန်းတဲ့ဆရာဟိုပါနော်ကျောင်းမှာမူချိုဆရာမတွေပဲဖြစ်ဖြစ်ပေါ့နော်ဒါတွေအားလုံးမှာတာဝန်ရှိပါတယ်အဲ့တော့မမတို့အားလုံးဝမ်းပြီးတော့မှသာလည်းလုပ်ရမယ်လို့လည်းပြောချင်ပါတယ်ရင်းနှီးကလေးတွေကိုနီးလန်းမှန်မှန်နဲ့အာဟာရပြည့်ဝအောင်ကျွေးမွေးပြုစုတာဟာအကျိုးကျေးဇူးများစေတာကြောင့်အခွင့်အရေးရတဲ့အချိန်မှာကယူဆိုင်ကျွေးမွေးပြုစုဖို့အရေးကြီးတဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်ကျွန်တော်သက်သွား